ွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကုလသမဂ္ဂကစစ်ဆင်ညှိနှိုင်းပေးတဲ့ Syria ငြိမ်းချမ်းရေးစနစ်ဝယ်တွေကိုပြန်လည်ပြုလုပ်ခဲ့တယ်လို့သိရပါတယ်။ကုလသမဂ္ဂရဲ့ Syria နိုင်ငံဆိုင်ရာအထူးတန်တမန် Stefan Dimitrura ဟာစစ်ဆင်ညှိနှိုင်းရေးအဖွဲ့ခေါင်းဆောင် Bashar al-Jafari ဦးဆောင်တဲ့ Syria အစိုးရကိုယ်စားလှယ်အဖွဲ့နဲ့အဓိကအတိုက်ခံအဖွဲ့အစည်းဖြစ်တဲ့ Nasser al-Hayy ဦးဆောင်တဲ့အစိုးရမြေညှိနှိုင်းဆွေးနွေးရေးကော်မတီ HNC တို့ကိုတရားတွေ့ဆုံမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ဒီမစ်တူရာဟာရုရှားလက်ထောက်နိုင်ငံသားရေးဝန်ကြီးဂျန်နရီကာတီလော့စ်နဲ့တွေ့ဆုံခဲ့တယ်လို့ရုရှားနိုင်ငံသားရေးဝန်ကြီးဌာနကပြောပါရယ်ဆီးရီးယားနိုင်ငံပိုင်သတင်းအေဂျင်စီစာနာကလည်းကာတီလော့ဖ်ဟာအစိုးရရဲ့ဆွေးနွေးညှိနှိုင်းရေးခေါင်းဆောင်ဘာရှာအေဂျာဖရီနဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့ဖော်ပြခဲ့ပါရယ်အဲ့ဒီအပြင်ကုလသမဂ္ဂတန်တမန်ဟာမော်စကိုကိုယ်စားလှယ်အဖွဲ့နဲ့ကိုင်ရိုအဖွဲ့ကဆီးရီးယားအထိုက်ခံကိုယ်စားလှယ်တွေနဲ့လည်းတွေ့ဆုံခဲ့တယ်လို့လည်းသိရပါဗျ။တကားပိတ်ဆွေးနွေးပွဲကိုတော့ကုလသမဂ္ဂရုံးမှပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါဗျ။ဆီးရီးယားအထိုက်ခံတွေဟာပထမဆုံးတွေ့ဆုံဆွေးနွေးမှုတွေမပြုလုပ်မီအကြိုကာလမှာပဲဆွေးနွေးပွဲပြုလုပ်တဲ့နေရာဒေသတွေကိုအစွဲပြုပြီးရီရာအဖွဲ့မော်စကိုအဖွဲ့ကိုင်ရိုအဖွဲ့နဲ့အစတာနာအဖွဲ့လိုအသီးသီးအမည်ပေးခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့တွေ့ဆုံဆွေးနွေးမှုအားလုံးမှာတော့ဆီးရီးယားအစိုးရနဲ့အတိုက်ခံတွေဟာတဆင့်ငံဆွေးနွေးညှိနှိုင်းမှုတွေကိုသာပြုလုပ်ခဲ့ကြပြီးလူပေါင်း 32,000 ကျော်သေဆုံးကတန်ပေါင်းများစွာအိုးအိမ်မဲ့ဖြစ်ခဲ့ရတဲ့6နှစ်ကြာဆီးရီးယားပြည်တွင်းစစ်ကိုအဆုံးသတ်နိုင်မဲ့အဖြစ်တစ်ခုကိုရှာဖွေနိုင်ခြင်းမရှိခဲ့ဘူးလို့သိရပါတယ်မေလ15ရက်နေ့ကအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနဟာဆီးရီးယားသမ္မတဘာရှာအဲဟာဆက်ရဲ့အစိုးရဟာဆန်နာယာအကျဉ်းထောင်မှာထောင်ထဲချရဲ့အကျဉ်းသားတွေတည်ဆုံနေမှုကိုဖုံးကွယ်ထားဖို့အတွက်မိသားစုယုံတစ်ခုကိုအသုံးပြုနေတာဖြစ်တယ်လို့ဆွဆွဲပြောဆိုခဲ့ပြီးဆီးရီးယားအစိုးရကချက်ချင်းစုသလုံးညှင်းပယ်ခဲ့တယ်လို့လည်းသိရပါဗျ။